ကျွန်တော်တို့ continue အကြောင်းလေးဆက်ပြောလိုက်အောင်ပေါ့နော်ဟိုပထမဗီဒီယိုကတော့ကျွန်တော် break အကြောင်းပြောခဲ့တယ်အခုကျွန်တော်တို့ continue အကြောင်းပြောမယ်ဟုတ်ပြီကျွန်တော်တို့အခု for loop ဆိုပြီးကျွန်တော်ရေးလိုက်မယ် I value ထဲမှာ range တစ်ခုသတ်မှတ်လိုက်မယ် range ဆိုတာဘာလဲဆိုရင်ကျွန်တော်တို့ဒီကဏ္ဍစဉ် range တစ်ခုဖန်တီးလိုက်တာပဲเนาะဟို output ထွက်လာတဲ့နားလည်သွားလိမ့်မယ်ဟိုเนาะဒီတိုင်းပြောတာအစိမ့်သက်သက်ဖြစ်နေလိမ့်မယ်ဟုတ်ပြီเนาะ range ဆိုပြီးကျွန်တော်ကဏ္ဍ9လုံးသတ်မှတ်လိုက်မယ်အဲ့တော့ကျွန်တော်တို့ကဘယ်လိုမျိုးလဲဆိုတော့အခုကျွန်တော် run ကြည့်လိုက်မယ် print I ဆိုပြီးတော့ကျွန်တော် run ကြည့်လိုက်မယ်เนาะဟုတ်ပြီ run as python run အဲ့တော့ကိုဆိုတော့ကျွန်တော် programming သဘောအရ0ကစားတဲ့အတွက်ဒီမှာ shit ဆိုတဲ့နေရာထိပေါ်ပေးရဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ continue keyword သုံးမယ်ဆိုရင်ထုံးစံအတိုင်းပဲ if အကယ်၍เนาะitem ဘိုးဒီ5နဲ့ညီခဲ့မယ်ဆိုရင်ဟုတ်ပြီเนาะ continue ဟုတ်ပြီเนาะ continue ဟုတ်တယ်เนาะ continue ဖြစ်ပေါ့เนาะအဲ့ဆိုရင်ကျွန်တော်တို့ဒီမှာဟုတ်ပြီ error တက်နိုင်တယ် run ကြည့်မယ်ဟုတ်တယ်ဒီမှာ value ပြောင်းလဲသွားခြင်းမရှိဘူးဟုတ်ပြီเนาะအဲ့တော့သူရေးပုံက break ရေးပုံရေးနည်းနဲ့နည်းနည်းကွာတယ်ဘာကြောင့်လဲဆိုတော့ print ဒီအောက်ဆုံးမှာနောက်ဆုံးမှာ print ထုတ်ပြရเนาะဒီပုံစံလေးကိုတစ်ချက်မှတ်ထားပြီပါเนาะအဲ့တော့ကျွန်တော်ပြန် run ကြည့်အောင်အခု okay အဲ့တော့ကျွန်တော်တို့ဘယ်လိုဖြစ်မလဲဆိုတော့5ဟုတ်လား if item မိုးဒီ5နဲ့ညီတဲ့အခါမှာ continue ဖြစ်ပါလို့ကျွန်တော်ပြောတာအခုဒီမှာဟုတ်လား output မှာ5မှာပါတော့4ရောက်ပြီးတော့5ကိုကျော်သွားပြီးတော့6 7 8ဆိုပြီးတော့ရောက်သွားเนาะ continue keyword ကဒီလိုတောင်းတယ်ဟုတ်ပြီနောက်ဗီဒီယိုမှာတော့ကျွန်တော် range နဲ့ပတ်သက်ပြီးတော့နည်းနည်းစိတ်ဝင်စားစရာအကြောင်းလေးတွေပြောပြပါအောင်မယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ